language ကိုတက်ပြီးတော့တခုတည်းကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်ချင်တယ်ဆိုတဲ့သူတွေဒီဗီဒီယိုသေချာပေါက်အဆုံးထိရအောင်ကြည့်သင့်ပါတယ်အခုနောက်ပိုင်းမြန်မာနိုင်ငံကနေပြီးတော့ language school နဲ့လာကြတဲ့ကျောင်းသားတွေထဲမှာ language school ပြီးသွားတဲ့နောက်မှာတခုတည်းကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်မယ်ဆိုတဲ့သူတွေလည်းပို့ပြီးတော့များလာတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီဂျပန်ကျောင်းတွေမှာဆိုရင်လည်းပဲ language school အစ်စ်မှာတင်တခုတည်းကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်ချင်တဲ့သူတွေအတွက်တည်တံ့ဖွင့်ထားတဲ့course တွေ program တွေဆိုရင်လည်းပို့ပြီးတော့မှများလာပြီဖြစ်တယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာဒီမြန်မာနိုင်ငံကနေပြီးတော့အစကနေကဒီတခုတည်းကီနိုနဲ့သွားမယ်အလုပ်လုပ်မယ်လို့စဉ်းစားထားတဲ့သူတွေဒီတိတ်ပြီးတော့ကျောင်းနဲ့ပတ်သက်လို့နက်နက်ဆက်ဆက်မရှိကြတာများတယ်ဒါပေမဲ့လို့အကြောင်းကြောင့်အခြေအနေတွေကြောင့်မလို့ပို့ပြီးတော့ကြာနေတဲ့အတွက်ကြောင့်မလို့ဒါလင် language school ကနေတဆင့်သွားမယ်လို့စဉ်းစားကြတဲ့သူတွေများတယ်ပေါ့နော်အဲ့လိုလူတွေကကျောင်းနဲ့ပတ်သက်လို့နက်နက်ဆက်ဆက်တေချာမသိဘဲနဲ့ဂျပန်ကို language school တစ်နှစ်ဒါမှမဟုတ်2နှစ် course တွေကိုရွေးချယ်လိုက်တဲ့အခါမှာဂျပန်ရောက်တဲ့အခါမှာမကုံသင့်မယ်နဲ့အချိန်ကြီးပိုကုန်တာတွေမကုံသင့်မယ်နဲ့ပတ်စံကြီးပိုကုန်တာတွေတခြားအဆင်မပြေတာတွေအများကြီးဖြစ်နိုင်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီဗီဒီယိုထဲမှာ language school ပြီးသွားတဲ့နောက်မှာတခုတည်းကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်ချင်တယ်လို့စဉ်းစားထားတဲ့သူတွေအတွက်တကယ်အရေးကြီးတဲ့အချက်5ချက်ကိုတည်တံ့ဖော်ပြပေးလိုက်ပါတယ်နံပါတ်1 intake အရွေးမမာဖို့အရေးကြီးပါတယ်တခုတည်းကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်ချင်နေတဲ့ဆိုတဲ့သူတွေအတွက်ဒီတစ်နှစ်ဆိုတဲ့ကာလလုံးဝကိုလုံလောက်ပါတယ်အဲ့တော့ language school နဲ့သွားမယ်ဆိုရင်အသွားအသင့်ဆုံး intake က April intake ဖြစ်ပါတယ်ဘာလို့လဲဆိုတော့ April intake ဒီ April လမှာစပြီးတော့နောက်တစ်နေ့ရဲ့ March လမှာပြီးတာဖြစ်တဲ့အတွက်ကြောင့်မလို့ language school တွေထဲမှာတက်တန်းအတူဆုံးတက်လို့ရတဲ့ intake ကာလဖြစ်တယ်အဲ့တော့သွားမယ်ဆိုရင်တေချာပေါက် April intake မှာသွားတာကအချိန်ကုန်ရောငွေကုန်ကြေးကြရောပို့ပြီးတော့မှတက်တာပါလိမ့်မယ်ဒီရရှိ April မဟုတ်တော့ဘဲနဲ့ July ဒါမှမဟုတ် October ဖြစ်မယ်ဆိုရင်တော့တစ်နှစ်ထပ်ပို့ပြီးတော့တက်မှကိုရမှာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့အချိန်ကုန်မယ်ပတ်စံပို့ကုန်ပါလိမ့်မယ်အဲ့ဒါကြောင့်မလို့အခုကျွန်တော်ဒီဗီဒီယိုတင်လိုက်တဲ့အချိန်မှာဒါ8လပိုင်းဖြစ်နေပြီဆိုတော့တိတ်ပြီးတော့အချိန်မရှိတော့ဘူးတခုတည်းကီနိုနဲ့သွားမယ်ဆိုတဲ့သူတွေကလုံးဝတွေ့ဝေဖို့အချိန်မရှိတော့ပါဘူးအဲ့ဒါကြောင့်မလို့ကိုလှုပ်ရှားရှိတာကိုမြန်မြန်လေးတွတ်တွတ်လေးလုပ်ဖို့လိုပါတယ်နံပါတ်1ကျောင်းရွေးတဲ့အခါမှာတစ်နှစ် course နဲ့ဒီကျောင်းကိုရှူရောလုပ်လို့ရတယ်ပြီးဆုံးလို့ရတယ်ဆိုတာအသေးချာတယ်ကျောင်းကိုရွေးဖို့လိုအပ်ပါတယ်ကျွန်တော်တို့ agency မှာဆိုရင်လည်းချိတ်ဆက်ထားတဲ့ကျောင်း class 1 class 2ကျောင်းတွေအမျိုးစုံရှိတယ်ကျောင်းပေါ်မူတည်ပြီးတော့တစ်နှစ်တက်ပြီးသွားပြီဆိုတာနဲ့နောက်တစ်နှစ်မှာကိုလှုပ်ချင်တာလုပ်လို့ရတယ်ကျောင်းမျိုးရှိတယ်လို့မျိုး interview ဖြေခံနေရ2နှစ်တက်ကိုတက်ရမယ်ဆိုတဲ့ကျောင်းမျိုးလည်းရှိတယ်ပေါ့နော်ဆိုတော့ဒါကိုအစကနေကတည်တည်ချာချာကျောင်းသားကိုယ်တိုင်ကလည်းနားလည်ပြီးတော့ agency တွေဘက်ကိုလည်း confirm လုပ်ထားဖို့လိုတယ်ကိုယ့်ရဲ့လိုအပ်ချက်နဲ့ဒီဘက်ကျောင်းကပေးနိုင်တဲ့ supporting ရဲ့သူတို့ဘက်ကသတ်မှတ်ထားတဲ့သတ်မှတ်ချက်တွေကကိုက်ညီရဲ့လားဆိုတာကိုတည်တည်ချာချာကျောင်းရွေးဖို့လိုအပ်ပါတယ်နံပါတ်3ကျောင်းရဲ့ supporting ပေါ့နော်ဒါကအရင်ကအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ကျောင်းတွေရဲ့ထူးခြားချက်တွေကတစ်ကျောင်းနဲ့တစ်ကျောင်းမတူတချို့ကျောင်းတွေကဒီကျောင်းဆက်တက်ဖို့ရှင်းကောက်ဖို့အတွက်ကိုပဲအရင် supporting ပေးတဲ့ကျောင်းတွေရှိတယ်တချို့ကျတော့လည်း work visa နဲ့ပို့ပြီးတော့သွားစီချင်တယ်တခုတည်းကီနိုဆိုတာကိုလုံးဝလက်မခံတဲ့ကျောင်းတွေရှိတယ်ဥပမာကျွန်တော်တို့နဲ့ချိတ်ထားတဲ့ကျောင်းမှာဆိုရင်ကျောင်းတွေထဲမှာဆိုရင်လည်းတခုတည်းကီနိုနဲ့လှုပ်ချင်တဲ့လူတွေလုံးဝလက်မခံပါဘူးဆိုတော့ကျောင်းမျိုးတကယ်ကိုရှိတယ်ပေါ့နော်အဲ့တော့ဒီကျောင်းပုံမူတည်ပြီးတော့မှဒီ supporting ပေးတဲ့အပိုင်းကတကယ်ကိုကွာတယ်အဲ့တော့ခုနကပြောသလိုတခုတည်းကီနိုကိုလုံးဝလက်မခံတဲ့ကျောင်းရှိသလိုမျိုးနောက်ထပ်တစ်ကျောင်းကကြတော့သူကတခုတည်းကီနိုနဲ့အလုပ်လုပ်ချင်တဲ့သူတွေအတွက်ကို language school တက်နေတဲ့အချိန်မှာကနေကဒီအတွက်ကိုတည်တံ့ course လုပ်ပေးပြီးတော့မှ supporting ပေးပြီးတော့မှကျောင်းမပြီးခင်မှာကနေကအလုပ်မိတ်ဆက်ပေးတယ်အလုပ်ပြီးသွားတဲ့နောက်ပိုင်းသူတို့ကိုရှင်ခိကောင်ကိုလည်းဒီဂျပန်စာကျောင်းနဲ့ကုမ္ပဏီတူတဲ့အဖွဲ့အစည်းရပဲဆက်ပြီးတော့လုပ်ပေးတယ်ဆိုတဲ့ဟာမျိုးဒီ supporting ကောင်းတဲ့ကျောင်းတွေလည်းရှိတယ်ပေါ့နော်အဲ့တော့ကိုရဲ့ကိုဘယ်လို supporting မျိုးပေးနိုင်လဲဒီကျောင်းရဲ့ထူးခြားချက်ကဘာလဲသူတို့ကဘယ်လိုမျိုးလမ်းကိုရွေးတာကိုအားပေးတာလဲဆိုတာကိုတည်တည်ချာချာသိဖို့လိုပါတယ်နောက်တစ်ချက်ကတိတ်ပြီးတော့နေကြတဲ့မျိုးကိုမရွေးသင့်ဒါကတော့တခုတည်းကီနိုနဲ့မှမဟုတ်ဘူးပေါ့နော် language school နဲ့လာတဲ့ကျောင်းသားတွေတိုင်းတေချာပေါက်သိထားဖို့လိုတယ်အရင်ကနေကြတဲ့မျိုးဆိုတာဥပမာဒီတိုကျိုကနေပြီးတော့ဝေးပြီးတော့မှဘယ်လိုပြောမလဲဒီအစွန်ဖျားပိုင်းနေဖတ်ပေါ့နော်အဲ့လိုမျိုးခရိုင်နေမှာရှိတဲ့မျိုးတွေဥပမာကိုကဒီ Google Map မှာကြည့်လိုက်အလွယ်ဆုံးကမျက်စိထဲမှာလေကွင်းနေကြီးပဲဖြစ်နေရဲဆိုရင်နေရာမျိုးတွေအဲ့လိုနေရာမျိုးမှာရှိတဲ့နေရာတွေကိုလုံးဝမရွေးသင့်ပါဘူးအနည်းဆုံးတော့ကိုကြားဖူးနာဝါရှိလောက်တဲ့မျိုးဆိုရင်တော့အဆင်ပြေတယ်ပေါ့နော်ဥပမာတိုကျိုအိုဆာကာကျိုတိုနာဂိုယာခိုးဘဲဟီရိုရှီမာယိုကိုဟာမာနာဂိုယာ
ပြီးတော့တခြားမြို့ကြီးတွေပါရှိမလဲအဲ့လိုမျိုးပေါ့နော်ဆိုတော့ဒီလိုမျိုးကိုအနည်းဆုံးတော့တစ်ခါလောက်ကြားထားဖူးပြီးသားရှိတဲ့မြို့ဆိုရင်ဒါမြို့ကြီးတယ်လို့ပြောလို့ရတယ်အဲ့လိုမျိုးပေါ်မှာဆိုရင်တော့ language school တက်နေတဲ့အချိန်မှာဆိုရင်လည်းအချိန်ပိုင်းလောက်ကလည်းပေါ်တယ်တိုကျိုနဲ့ဆိုင်တော့တခြားနယ်မြို့ကိုရွေးတယ်ဆိုရင်တော့ဒီမြို့ဆိုပေမဲ့တိုကျိုမဟုတ်တဲ့မြို့ပေါ့နော်ရွေးတယ်ဆိုရင်တော့နေထိုင်စားတောက်စီလည်းပို့ပြီးတော့တက်တာတယ်အလုပ်ကိုင်လည်းအဆင်ပြေတယ်ဆိုတာမျိုးဖြစ်တတ်တယ်ပြီးတော့နောက်တစ်ခုကတိုကျိုဖက်မှာရွေးတယ်ဆိုရင်တော့အကောင်းဆုံးကဘာလဲဆိုတော့အလုပ်ရှာတဲ့ခါကျရင်ကိုယ့်အတွက်ပို့ပြီးတော့မှinformation တွေအများကြီးပို့ရနိုင်တယ်ကိုယ့်အတွက်ရွေးချယ်စရာတွေအများကြီးရှိတယ်အလုပ်ရှာရတာအဆင်ပြေတယ်ပေါ့နော်ဘာလို့လဲဆိုတော့တိုကျိုမှာအားလုံးစုံနေတာဖြစ်လို့ပေါ့နော်တခုရှိတာကတော့ကိုကဘယ်လိုမျိုးတခုတိကီနိုမှာဘယ်လိုလုပ်ငန်းလုပ်မှာလဲဆိုတဲ့ပုံမှာတော့လည်းတစ်ချက်မူတည်သေးတယ်ဘာလို့လဲဆိုတော့တခုတိကီနိုမှာကျတော့စက်ရုံတွေအလုပ်ရုံတွေမှာလုပ်ရတဲ့ဟာမျိုးတွေရှိတဲ့အတွက်စက်ရုံအလုပ်ရုံတွေကကျတော့များသောအားဖြင့်ဒီနေဘက်မှာများတယ်ပေါ့နော်တစ်ဖက်ကပြင်ဆင်စားရလဲကိုကအလုပ်လုပ်တဲ့ခါကျရင်နေဘက်မှာပဲနေရတော့မှာဖြစ်တဲ့အတွက် language school တက်နေတဲ့ကာလမှာတော့တေချာပေါင်းမြို့ပေါ်မှာနေပြီးတော့မြို့ပေါ်အတွေ့အကြုံယူရဲဆိုတာလေဒါလုံးဝစဉ်းစားတင်တဲ့ချက်တစ်ချက်လို့ထင်ပါတယ်အဲ့တော့မြို့ရွေးမမဖို့အတွက်ကိုဂရုစိုက်ဖို့အတွက်ပြောချင်ပါတယ်နောက်တစ်ခုကဂျပန်စာ level ပေါ့နော်အဲ့တော့ကိုကတခုသိကီနိုနဲ့လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ဂျပန်စာ level သိပြီးတော့မလို့အပ်ဘူးလို့ထင်နေဆိုရင်တော့မှားပါလိမ့်မယ်ဟုတ်ပါတယ်ပုံမှန်ဒီတခုသိကီနိုနဲ့ဂျပန်နိုင်ငံတွင်းမှာအလုပ်ရှာရဲဆိုရင် N4 level ဆိုရင်တော့ဂီရီပေါ့နော်ဟိုသိပြီးဂျပန်စကားမသုံးရတဲ့အလုပ်တွေရနိုင်တယ်3လောက်ဆိုရင်တော့ဒါစားတောက်ဆိုင်ပိုင်းညာအဲ့လိုမျိုးနည်းနည်းလေးဂျပန်စကားသုံးရတဲ့အလုပ်တွေအတွက် interview ဖြေရတာပို့ပြီးတော့အဆင်ပြေတယ်ဒါပေမဲ့ဘလို့အလုပ်မျိုးအတွက်ပဲဖြစ်ဖြစ်ကိုက N2 pass ဖြစ်ထားရဲဆိုရင်တော့တကယ်ကိုခေါင်းခောက်ပြီးတော့ရွေးလို့ရတယ်ပေါ့နော်နောက်ဆုံးစက်ရုံအလုပ်ပဲဖြစ်နေပါစေအောင်တခြားလူတွေတက်ကိုကဂျပန်စာပို့ပြီးတော့တက်တယ်ဆိုရင်အချိန်တိုအတွင်းမှာအဲ့ဒီစက်ရုံမှာ leader ဆိုတဲ့နေရာမျိုးကိုရောက်လာနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကိုကlanguage school နဲ့လည်းတစ်နှစ်ခံဖို့စဉ်းစားထားပြီးပြီဆိုရင်တော့ဂျပန်စာကိုငါကတော့3လောက်အောင်ရပြီ4လောက်အောင်ရပြီဆိုပြီးတော့လွယ်လွယ် short တက်ထားတယ်ဆိုရင်တော့ဒီ language school တစ်နှစ်တက်တဲ့ပေးလိုက်ရတဲ့အချိန်နဲ့ပေးလိုက်ရတဲ့ပတ်စံကကိုယ့်အတွက်အလကားပဲဖြစ်သွားလိမ့်မယ်အဲ့ဒါကြောင့်မလို့မြန်မာနိုင်ငံမှာဒီ interview ဖြေတဲ့အချိန်မှာကိုက N5 အောင်ထားပြီဆိုတဲ့ခါကျရင်အဲ့ဒီကနေပြီးတော့ဒီဂျပန်ကိုမထွက်လာခင်လေရင်မတက်ခင်စက်ကြားထဲမှာတေချာပေါက်4အောင်လုပ်ပါပြီးတော့ရင် language school တစ်နှစ်တက်တဲ့ချိန်မှာ3 pass ဖြစ်အောင်လုပ်ဖို့လိုတယ်တကယ်လို့ကိုကမြန်မာနိုင်ငံ interview ဖြေတဲ့ချိန်မှာ4 pass ဖြစ်ထားပြီဆိုရင်ဂျပန်မှာဂျပန်ကိုလာဖို့အတွက်လေရင်မတက်ခင်မှာ4အောင်3အောင်လုပ်ပေါ့နော်ပြီးတော့ဂျပန်မှာ language school တက်တဲ့ချိန်မှာ N2 pass ဖြစ်အောင်လုပ်တယ်ဆိုရင်တော့ဒါအလုပ်ရှာဖို့အတွက်အရန်ကိုလွယ်ကူသွားပါပြီဘယ်လိုပဲပြောကိုယ့်ရဲ့အချိန်နဲ့ကိုပေးရတဲ့ပတ်စံပမာဏကိုကောင်းကောင်းလေးအသုံးချနိုင်ဖို့အတွက်ကတော့ဂျပန်စာကို level မြင့်တဲ့အထိသွားဖို့လိုပါတယ်လုံးဝ short ပြီးတော့မတွက်စေချင်ပါဘူးဆိုတော့ကျွန်တော်ခုပြောသွားတဲ့5ချက်ကတခုသိကီနိုနဲ့ဆက်ပြီးတော့အလုပ်လုပ်မယ်လို့စဉ်းစားထားတဲ့သူတွေ language school ရွေးချယ်တဲ့အခါမှာတကယ်ကိုအရေးကြီးပြီးတော့မှတေချာထည့်ပြီးတော့စဉ်းစားတင်တဲ့အချက်ဖြစ်ပါတယ်အားလုံးပဲအဆင်ပြေပြေဂျပန်ရောက်လာနိုင်ကြပါစေရှင်နောက်ဗီဒီယိုမှာပြန်တွေ့မယ်နော် bye bye